ni lo wi ku a de du lo mu ba tu lo nebraska kanyo to wo ni lo yai mi mi noi ta ka bo no kei ni ka te ni tu lo ta te mu na lo pa ka na lo de klu bi mi ka to ni lo ta te pu ku do mi we da ta do ta lo ala ka bo no pa kwe ta te mi we da khono tu ni lo no pa hi ni o lo le su nya pa ka nyo bla chi ku wi she ta pa ro pu ni lo ta si we da de blo ဘွားထူဘွားတော်ဘွားကူသေးတရာဖတ်လို့တကားနေနေအဝဲအိုတော်အဖူးမူမူကနောဖို့ခိလာတကားလဲ့အလူတာကြီးလူမနေလောမီလာမူကနောဖွေးနေနေအဝဲခိလာလူမအခုနေနေဘွားလဲ့အေဒုဖလောအတာတော်တီတဖာစီကိုအဝဲနဲ့အာမနေလောနော်ဘွားထူဘွားတော်တီတဖာပလူပပွားအဖူးတီတဖာနေနေဒီနီးပါဒီနီးနေဟဲ့ထော်တလူအော်တစရာပါနေလောပါတနီနေနေတရာဖတ်လူဝဲနေနေအဝဲကုဖွဲတာဘွာလအသားလအဖုံမှုတဖာနေလောအဝဲရှိဝဲတာဘွာတကားမတကားလတေကလီဖို့တပလဆူဆူလအဝဲစီဝဲတာသူမကေဒူလရှိနေသူကပါတူလတေကလီဖို့တေတဖာတော့သူကပါခွာထွဲရေးမလောတနီမီပွဲထော်နေသူကပါဟေကီလတေမူဖို့တဖာနေလောတေမူလအဒုကတဲတော့ဘွာလအခွာထွဲရအဝေးကတဲနေအေကရှိအော်တော့ရဖုံမလောတရာဖတ်လူနေတေဝဲတာနေနေလောဖိနေနေနော်ဘွားထုဘွားတော့ပလူပပွားအဖိုးတီတဖာနေအဝတီဟူလူခိနေတလေဒီကလီဖိုးတီတဖာနေလောနော်လောဘွားတီတဖာအကလာနေနေနော်ဘွားကေဒူတာစာဖိုးတကလောအေဘာတရာဖတ်ဒူဤအဖိုးမူခိလာဖိုးစီကောအဝဲတာနေလောနော်အဝဲကေဒူလရှိနေနေအဝဲတူလောဝဲတာအတီကလီဖိုးအဝဲလူဝဲတာချီတော့အဝဲဒူအော်ဝဲတာလောဟောကူညာချီလောရီလောလောအတပူစီကောဝဲစုကမူချီမူဝဲတာလောမူကနောခိလာဖိုးဤအမေတာနေလောဒူခင်းဝိဒါလေနေအဝဲအတိကလီပုနေတမဲထော်ဒီပါနော်ဘာသာတဆာပွေးနေနေအဝဲပါအတခုခုတော့အဝဲခွာထွဲဝဲနေလို့နော်ဆုညာတလစီကောနော်အတိကလီပိုးတော့အတိမူနေတမဲထော်ပါနော်ဖဲ့နေအခါနေနေနော်ဘွားထုဘွားတော်အကာတော့ပလူပပွားအဖိုးကားတီတဖာအတိကလီပိုးတီတဖာနေမဲထော်တော့ကဲထော်ဝဲတာတီမူဖဲအကရနေလို့နော်ဖဲ့နေခါနေနေနော်တဆာပွေးနေတင်ညာဝဲလို့အဝဲတာထီလူတီလီနော်မဲထော်တသေးလက်ပါအခုတနေနီအဝဲကူထော်ဖလိုဝဲတာတော့အဝဲနေပါဝဲတာကူတခါတော့အဝဲလဲပွေဝဲတာတီခိဖို့အတော်လဘွာဆာလကလနီလောဘာသာအတခိုရှိလောဥပါစဒမီလအမေဆွာလကဘာလောတာနီဟေပလာထောလတသပူတ गाई အပူနေလောနီတူတော့အဝဲကနေပါဝဲတာလအဲအဲ့လို့ဝဲတခါဟောနေနီအဝဲတဲ့အဲ့လို့မဟာဝဲတကိပဝါပါအခုတတနီနီအဝဲပါလောတာလအတလောတာတော့အဝဲစုကူဝဲတာအတိကလီပိုလဟေကိပူဝဲတာနီလောတနီပွဲထောလတရာဖတ်လို့တိဆဖကတော်နီတသပူတ गाई အဖို့ကိုဘူးနေနီဦးတာထဲဟောခုလောမမနူးမှာတမဲထော်ပါအခုတတနေနေအဝဲပါလောတာလကအော်လောဝဲလတီကလီပူနေတမဲထော်ပါအခုနေအဝဲဟီထော်ဝဲတာအဖို့ကူပူလောအူကလောအဝဲလဲဝဲတာစုတရာဖတ်ဒူကုတာတီတကာဤရှိနေလောဖဲအဝဲလဲဒူဝဲတာလတရာဖတ်ဒူဝဲဤရှိမညာနေနေအဝဲချီဝဲတာဖို့ကူပူတီတပါရဲလောကလေလောအသာအာမတော့ဖို့တီတပါဖို့ဝဲတာခီလာတော့တေမူတီတပါနေမဲဝဲတာလူဝဲသွားဝဲအခုနေနေလောကလည်းလဲဒူဖောက်ရဟီလာပုတခအပူနေနေလို့ဖဲတာစာဖူတခိုင်းနေနေအဝဲပါလောဝဲတာအဖောကိုခါနေနေဘွာအကားတီတဖာနေနီးပါအောင်လို့ဘာမနုလည်းနေနေအဝဲအဖောကိုပူပူနေနေတေမူတမူမှတမဲထော်အဖို့နေလို့ဘာသာအဝဲတပါတင်ညာတဝဲတီတဖာပါတော့အဝဲခါနုခလဝဲတာအမေနေလို့တီပါတော့သရာဖတ်လို့ဟစ်တူတော့အဝဲလူခွာဝဲတာဖောပူတီတဖာနေလို့ဖောတီတဖာကလာနေနေအဝဲထီဝဲတာဖောကူပူတခါလို့ဦးကလို့ဟုနေနေအဝဲတီးခွာဝဲတာလည်းမိမတာအတာလည်းနေလို့ဖဲနေခါနေနေနော်တသာဘူးလအတူတာခလီတမဲထော်တကနေနေအဝဲတဲဖလားထော်ဝဲတာလအမီအဝဲအဖိုးကူဟူနေနေဘွာကားတီတဖာနေနီးပါကတော့အနေလုံးဖဲနေနေနေသရာဖတ်လို့နေစီဝဲတာလနော်တေခလီလအဝဲဟီလို့တီတဖာနေနေအဝဲခလောတခါဝဲတော့အဝဲဘာမီတခါဝဲဟူနေနေမဲထော်တသေးပါနော်ဒီခလီပူတီတဖာနေမေလအတိကွေဒေလီဟူနေနေအခေဤဘွာလအဟဲဆူဖောကူတီတဖာလအိုအိုတော့ဖောတီတဖာတေမူတီတဖာနေနေမေဘွာတီတဖာလအလောသရာဖတ်လို့တခါဤနေနေလောနော်တရာဖတ်လို့နေအဝဲအဲ့တော့ဟိဝဲအဖူးမူဖူလဘွားတော့ဘွားလို့ဟူနေနေနော်အဝဲမောက်ခွာဝဲအဝဲကူထော်ဖောက်ဝဲလားအဝဲခူးဘွားတော့ဘွားလို့လကလေဒီတူအင်းနေလော
တရာဖတ်လူလအကူတာတိတကိုင်းနီနော်အဝဲတဲဝဲတာလဘွာလအကရတော့အဖူမူခီလာဖုန်နီနီမိဝဲတာတာစာဖူလအတူလတာခီလာတာတော့တာလို့အဖူနီလောဖဲနီခါနီနီဘွာထုဘွာတော့တိတဖာပဒူပပွာအဖူတိတဖာနီနီအဝဲတိဘာကီဝဲတာလဒါမေစထရာအဖူနီလောအဝဲတိဂီဆူဝဲအဖောကူတိတဖာတာလေတကေးလပါနော်တဘလောနီနီအဝဲတိနီဘာဖာလဒီတာစာဖူလအတာခီတမဲတော်တကပါစာခေအဝဲတိကင်းနီဝတိနီကမူဒါလေတကယ်လပါနော်လက်ကီကတနီနော်ဘွာလအဒုနီတရာဖဒူတကြီးအဖုမူခီလာဖို့တော့ဘွာလအတုခုတာခုပါနေမိဝဲနာတဆာဖို့လအတုလောတာခီလာတာတောတာလူအဖုနေလောတဆာဖို့လဩတော့တာတောတာလူတကြီးနေနေအဝဲမာနတာအခုတော့အဖို့ကူဖို့လဩဩကလောနေလောပတတေဖူနီနီမိတာသေးနေလို့ပကနာမာဓာတေဖူတော့ပတုနီတာမာလို့လို့လောပတာဝမူဖူနီနီဓာတောထာလို့နေအကားလူဝိတာလို့မနေလို့လောပတာပိတာမာတေတဖာဘူးမိကြီးလောပတာဟူထဲတေတဖာဘူးမိကြီးလို့လောပုကိုအိုတော့တလောအတော်လို့နေလို့ပမီတူအိုတော့တလောအတော်လို့နေနီလောခိနီပကတရဘာတော့ဓာမေစရာလောပကတရဘာတော့ဓာလောမာတေတဖာစေကောနေလို့စီဘလူဘာဘွာလအဒုကနာဓာတေဖူတီယူအီကိုနီနွားနေနေလို့သူမီဘာသူဘာသာတဲ့ဖို့တီယူနေသူဟီဟီဘာဘွားခေါပလူသူ like and share ဒီတစ်ပါစီကိုတိဝဲတာနေလို့နီလိုကိုအနေတကြီး